အောင်မြင်ကြီးပွားခြင်းဆိုတဲ့အကျိုးတရားကိုရဖို့ရအတွက်အကြောင်းမရှိဘဲနဲ့မရနိုင်ဘူး။ဘယ်ကိစ္စပဲဖြစ်ဖြစ်အကြောင်းတရားဆိုတာရှိတယ်။အခုဒီမှာကိုယ်စီတိုင်းမှာပါဝင်လှုပ်ဆောင်နေကြတဲ့စပိုင်းနေအယောင်းဝဲကိုယ်စီတိုင်းနေပွဲစားနေဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ကြွမ်းကျင်မှုရှိ။ဘာကြောင့်ကြီးပွားတိုးတက်နေကြတာလဲ? ဘာကြောင့်ချမ်းသာကြွယ်ဝလာကြတာလဲဆိုအကြောင်းရှိတယ်အကြောင်းမရှိဘဲနဲ့မဖြစ်ဘူးအောင်မြင်ကြီးပွားအောင်လှုပ်တတ်တဲ့ပညာရတ္တိရှိတယ်အမျော်အမြင်တွေရှိတယ်စူးစမ်းအထောက်အပံ့တွေရှိတယ်ဒါဟာအောင်မြင်ကြီးပွားခြင်းရဲ့အကြောင်းလေလက်တွေ့မှာလည်းဒီတိုင်းပဲမြတ်စွာဘုရားဟောတာလည်းဒီတိုင်းပါပဲမြတ်စွာဘုရားကဒီတုဒ္ဓမှာဟောထားတာလေးကိုမှတ်သားနိုင်ယူပြီးတော့ကြည့် ကြည့်ပြီးတော့ကိုဘဝနဲ့စာဟကြည့်လိုက်မယ်ဆိုရင်ဒီတိုင်းပဲတွေ့ကြမှာပါမြတ်စွာဘုရားကဘယ်လိုဟောတော့ဆိုတီဟိဘိခွေအင်္ဂေဟိတမန္နာကတော့ပါပနိကောပါပနိကဆိုတာအယောင်းဝယ်လှုပ်တဲ့ပုဂ္ဂိုလ်ဆိုင်ထိုင်ပြီးတော့အယောင်းဝယ်လှုပ်တဲ့ရောင်းရင်းဝယ်တာလှုပ်တဲ့ပုဂ္ဂိုလ်စီးပွားရှာတဲ့ပုဂ္ဂိုလ်အလုံးချုပ်ကုန်ပြောလိုက်မယ်ဆိုရင်စီးပွားရေးလှုပ်တဲ့ပုဂ္ဂို
ကိုယ်ကလုံးတဲ့ပုဂ္ဂိုလ်မှာအင်္ဂါ၃ချက်ရှိတယ်တဲ့အဲ့ဒီအခြေအနေကောင်း၃ချက်အကြောင်းတရား၃ချက်ပြည့်စုံပြီဆိုလို့ရှိရင်တော့နတ်စီရတေဝမဟာတံဝေပုံလတ်တံဘာဘုဒ္ဓံတိတ်မကြခင်မဲနဲ့ကြီးမြင့်တိုးတက်လာနိုင်တယ်လို့သူတို့ဆိုပွဲစားလုပ်ငန်းမဲ့လုပ်လို့နော်အကြောင်းဝယ်ကိစ္စတခြားကိစ္စတွေပဲလုပ်လို့ ဒီအကြောင်းတရားတွေနဲ့ပြည့်စုံအောင်ပြည့်စုံပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာစီးပွားဥစ္စာကိစ္စတွေမှာမြင့်မားတိုးတက်လာနိုင်တယ်လို့မြတ်စွာဘုရားဒီလိုဟောလောကနဲ့အောင်မြင်ကြီးပွားဖို့အတွက်လည်းဒီအချက်၃ချက်အေးဓမ္မရေးရနဲ့ပတ်သက်လို့ရှိရင်ဒီအချက်၃ချက်ပဲဒီ၃တန်ကဟောထားပုံကလောကီကြီးပွားရေးပဲဖြစ်ဖြစ်လောကုတ္တရာကြီးပွားရေးပဲဖြစ်ဖြစ် ဒီအချက်၃ချက်ဟာလိုအပ်တယ်ဆိုတာအသွင်တရဉ္ဇထူးခြားတော်လည်းပဲအမြင်အားဖြင့်တော့ဒီ၃ချက်ပဲမြတ်စွာဘုရားထောက်ပြထားပြီးဒီအကြောင်း၃ချက်နဲ့ပြည့်စုံပြီဆိုလို့ရှိရင်အောင်မြင်ကြီးပွားနိုင်တယ်ကဲလောကီကိစ္စအောင်မြင်ကြီးပွားတယ်ဆိုတာလောကီမှာအောင်မြင်နေတဲ့ပုဂ္ဂိုလ်တွေအတွက်ဒါကကိုယ်ကိုယ်တိုင်လက်တွေ့ခံစားရပြီးသားဖြစ်တော့သိပြီးသားဖြစ်လေမြတ်စွာဘုရားတခင်ကိုရောမြတ်က အကြောင်းသုံးမျိုးပေးထားတယ်။စီးပွားရေးနဲ့ပတ်သက်ပြီးအောင်မြင်ဖို့အတွက်အချက်သုံးချက်လိုအပ်တယ်တဲ့။အဲ့ဒီအကြောင်းသုံးချက်လိုအပ်တယ်။အကြောင်းသုံးချက်ဆိုတာနံပါတ်၁ကဘာလို့ဆိုရင်နေတရတံပနာအမိကောင်းရှိရ။စီးပွားရေးလုပ်တဲ့ပုဂ္ဂိုလ်ရဲ့အမိကောင်းဆိုဒီမှာဝေကြီးတနာကြွယ်ဝတဲ့ပုဂ္ဂိုလ်ကဝေကြီးထုတ်ဆောင်ပေးခြင်းဟာဒါ အမိကောင်းလို့ခေါ်တယ်။ရင်းနှီးလှုပ်ဖို့မွေမလုံးလောက်ဘူးဆိုရင်ငွေထုတ်ပေး။အဲ့ဒါအမိကောင်း။ကနေ့ခေတ်မှာဆိုလို့ရှိရင်ပုဂ္ဂိုလ်အမိကောင်းနေမဟုတ်ဘူး။ဗန်နေကနေထုတ်ချေးပြီးတော့စီးပွားလုပ်ကြ။ဗန်နေရှိခြင်းဟာနေတရတံပနာအမိကောင်း။လောက်တက်ကြိုင်တတ်တဲ့ပုဂ္ဂိုလ်တွေဟာငွေကြီးတနာရနိုင်နေတရတံပနာ။ ရှိတော့ကတော့ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေကအရင်ကြီးတွေကိုထုတ်ပေးလို့ရှိကြ။အဲ့ဒီအရင်ကြီးတွေကိုအခြေခံပြီးတော့ရောင်းတဲ့ဝယ်တတ်တဲ့ပုဂ္ဂိုလ်တွေဟာအမြတ်တွေရပြီးတော့ချမ်းသာကြွယ်ဝသွားကြတယ်။ဒီလိုဆိုအဲ့ဒါနေတရတံပနာလို့ခေါ်တယ်။အမိကောင်းရှိရမယ်။ဟုတ်မဟုတ်ကိုယ့်ဟာကိုယ်စဉ်းစားကြည့်ပေါ့။ဆက်ပိုင်းနေ။နော်ပွဲစားတွေ ကိုမှာဘလို့အမိကောင်းနေရှိလဲစဉ်းစားကြည့်ဝေကြီးတနာလုံးလိုအပ်တာတဲ့အခါမှာထုတ်ပေးတဲ့ပုဂ္ဂိုလ်ဒါတွေကိုအမိကောင်းနေလို့ပြောတယ်။ဒီတဲ့ပုံပြီးတော့ကြည်ရုံးမယ်ဆိုလို့ရှိရင်စီးပွားရေးနဲ့ပတ်သက်ပြီးအကြံပေးနိုင်တဲ့လူကြီးလူကောင်းတွေဟာနေတရတံပနာပဲပေါ့ဟုတ်တယ်။အေးဝေကြီးတနာဒီထုတ်ချေးတဲ့အမအစတောင်သူလေသမားတွေလည်း
ဒီအစိုးရတွေကနေအမတော်ကြီးဆိုပြီးတော့ထုတ်ပြီးတာဒါနေတရားတမ္မာနာထုတ်ပြီးအတူနေနေနဲ့ထုတ်ပြီးထုတ်ပြီးတဲ့အခါမှာလောက်တာကိန်းနှရှင်ကြီးပွားတို့တဲ့လောက်တာကိန်းနှမရှိဘူးဆိုရင်ကျွေးတင်တာနဲ့ဒုက္ခရောက်မမကန်ကလောက်တာဖို့လို့ဒါကြောင့်ထုတ်ချေးတဲ့ပုဂ္ဂိုလ်ငွေကြီးအရင်ဒီပေးတဲ့ပုဂ္ဂိုလ်ရှိလင်ကစား နောက်ထပ်လိုအပ်တဲ့အချက်တကူကမအားလို့ဆိုဝိတုရာကြိုးစားအထုတ်မှုလိုအပ်တယ်စီးပွားရေးနဲ့ပတ်သက်ပြီးကြွန့်ကျင်လိမ္မာပြီးနေဝနာနာမအားဆိုတာကြိုးစားအထုတ်မှုကလိုအပ်တယ်ဝေကြီးတော်ထုတ်ယူထားပါရဲ့ထုတ်ယူထားပြီးတော့တခြားနေရာတွေမှာသုံးစွဲပြစ်ပြီးအလုတ်ကိုမှန်မှန်ကန်ကမကြိုးစားဘူးအလုတ်ကမကြွန့်ကျင်ဘူးဆိုလို့ရှိရင်လည်းအဲ့ဒီပုဂ္ဂိုလ်ကြီးပွားထုတ်တဲ့နေဆိုရှိဘူး ဒါကြောင့်မို့မြတ်စွာဘုရားကထောင်းစေအောင်ဟောတယ်။နေတရားတမ္ပဏအမိကောင်းရှိရမယ်လို့ဆိုတဲ့ဝေကြီးထုတ်ပေးမဲ့ပုဂ္ဂိုလ်လည်းရှိတယ်။မိမိကိုယ်တိုင်ကလည်းဝိတုရကြီးမားတဲ့လုံလဝိရိယရှိတယ်။ကြိုးစားတယ်။အေးကြိုးစားရရလာလို့ဆိုမရဘူး။နောက်တစ်ခုလိုအပ်ချက်ကဘာလို့ဆိုစက္ခုမှာစီးပွားရေးအမြင်ရှိရမယ်။ ရောင်းဝယ်လို့တဲ့အခါမှာအမျိုးအမြင်ဟာမတမ်မအရေးကြီးတယ်ဒီချိန်ဒီကုန်းအရေးကြီးတယ်ဟိုချိန်ဟိုကုန်းအရေးကြီးတယ်အရင်ကဘယ်လောက်ရှိတယ်အမြတ်ကဘယ်လောက်ရှိတယ်ဆိုတာတွေကိုတွက်တက်ချက်တက်တဲ့စီးပွားရေးမျက်စိစီးပွားရေးအမြင်ရှိရမယ်။ဩမြတ်စွာဘုရားကဒီသုံးခုကိုဟောထားတာဒီသုံးခုနဲ့ပြည့်စုံလို့ရှိရင်တဲ့စီးစိမ်ဥစ္စာတွေမှာမကြာခင်မှဖွံ့ဖြိုးတိုးတက်သွားနိုင်ပါတယ်လို့ဟော
so sakhu ma siwa ye amien shi ya me namat de vidura amien shi de dai jo sa a thon mu shi ya me nidya tambana lo at de ngwe a yin ni ossa re thauk pi de pogo shi ya me ai ri tong che ne da nyi yin ma cha ga me to de me lo du lo phu da loka siwa ye ne pat de bi ma cha ga ji bwa to de nai de lo du lo phu Every time, the man is not a bad thing. Told you, yes, of Yaga, Beroma to pet them home. Beroma to pet them home. Loka ye, the man ye, Naku, Nancy, be your holy shit. That's all. The man ye, net chime. Kudu ye, net bad la lucian. Teacher, don't you pay? That's of ya, hold. Every man. Nidya tambana kudu yin ne patet la lo shin ne di ammi kaun shi ko lo at ammi kaun sia kaun tama kaun madama ye chi ammi kaun sia kaun tama kaun so ra ba lo yeswa bya ye a song ma ri ko mya mya ti de pogo yeswa bya a song ma ri ko tat ti na le de pogo sa bi jwan chin ne pogo bya a song ma ri ko ho pyo nai ne pogo Era, a me gong me. The other DM Yajin, who chose a two days with Eddie, a me gong, Siagong, the Magong, so they, a me shia. Siagong, the Magong, see, Nikan like they come. Dugandi, Shin Biali, me, the Matachins in Beluchi, I may weep at the Natchins in Beluchi. Dana gong, who low in Belusi, Tiame, Tila Saudi in Belusi, Tiam. We better not, Bawana, Gavatam, Bwamya, Ato, Belo Saitam, Belo Loa, Esuri. Ni Sanidi, Sanidi Japi. Soma Oara, Pena, Bodu Dari, Pena in a Poku, Nede Yatabana, Kore. Eri Nede Yatabana, Amigong Yalabi, Solushi. The Arudiamia Yajan and Pokua, Palopolule, we do that. Tumyare, two chare, Lona, Vidia, Shia, me. Hello, two chare, Lona, Vidia, she the lazy. Kudanama, Mapche dire, Agudo diari, Mapche on, Pipida, Agudo diari, Pesha, Nai on, Josa, Atoa. Duria, say Tema, and Yiji Surashi. Lova Sura Pchitande, Dhoza Sura Pchitande, Moha Sura Pchitande, Manari, Edare, Misayari Pchitande. Bapche Dere Agudori, Seye Anye Jere Bapche Aung Sobiro,
ဆုပိမှုအတွက်ကြိုးစားအားထုတ်ရမယ်။ဘာတော်ရစဖြစ်လာပြီဆိုလို့ရှိရင်လည်းလက်ခံမထားဘဲနဲ့ဖယ်ရှားဖို့ကြိုးစားအားထုတ်ရမယ်။အဆိုးဘက်ကအခုလိုကြိုးစားအောင်နှစ်ချက်အကောင်းဘက်ကိုကြည့်တယ်မဖြစ်သေးတဲ့ကုသိုလ်တရားတွေကောင်းမြတ်တဲ့စိတ်တွေသဘောထားတွေမဖြစ်သေးရင်၄ချက်ယူပါ။ဥပမာမယ်မေတ္တာမထတာသေးဘူးဆိုရင်မေတ္တာထတာအောင်လို့ ကိုကျင့်သီလနဲ့မပြည့်စုံသေးဘူးဆိုရင်ကိုကျင့်သီလပြည့်စုံအောင်ကြိုးစားအထုတ်။ဒီစဉ်နဲ့အမြကိုကျင့်သီလပြည့်စုံလာအောင်ကြိုးစားအထုတ်။အေးကိုကျင့်သီလနဲ့ပြည့်စုံလာပြီဆိုရင်၅ပါးကနေ၈ပါး၈ပါးကနေ၁၀ပါးဆိုတာတိုးတက်များပြားလာအောင်ကြိုးစားအထုတ်။အဲ့ဒါလို့မဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်ရမယ်ဖြစ်ပြီးသားကုသိုလ်တိုးတက်များပြားလာအောင်လုပ်ရမယ်ကြိုးစားရမယ်ဆိုရင်ဝိတုရ
ခန္ဓာတော့ကစီးပွားလှုပ်ခြင်းတဲ့ပုဂ္ဂိုလ်ဟာငွေကြေးတဏ္ဍဒီအရင်အနည်းကိုထုတ်ပေးတဲ့ပုဂ္ဂိုလ်လိုအပ်တယ်လို့တရားထုတ်တရားမြတ်ရခြင်းတဲ့ပုဂ္ဂိုလ်ကုသိုလ်ကောင်းမှုဘက်မှာတိုးတက်ခြင်းတဲ့ပုဂ္ဂိုလ်ဟာလည်းပဲဆရာကောင်းသမားကောင်းဆိုတဲ့အမိနော်နိလန်ကောင်းတွေကိုပံ့ပိုးပေးနိုင်တဲ့ဆရာကောင်းသမားကောင်းလိုအပ်တယ်ဆရာကောင်းသမားကောင်းရလို့ငွေကြေးတဏ္ဍထုတ်ချီးတဲ့ပုဂ္ဂိုလ်ကထုတ်ပေးတဲ့အခါမှာအရင်နေ့ထုတ်ပေးတဲ့အခါကိုယ်ကိုယ်တိုင်ကစူးစမ်းဖို့လိုအပ်တယ်လို့ဆရာကောင်းသမားကောင်းစီရဲ့နီးရလို့ရှိရင်လည်းစူးစမ်းအထုံးမှုဆိုတော့လိုအပ်တယ်ဒီလိုဆိုလို့အဲ့ဒါလို့စူးစမ်းအထုတ်တဲ့အခါအရေးကြီးတာကဘာလို့ဆိုလို့ရှိရင်ပညာအမျော်မြင်ရှိဖို့အရေးကြီးတယ်ဒါကြောင့်မို့စက္ခုမှာပညာအမျော်မြင်ရှိတယ်အမြင်ရှိဖို့အတွက်တရားဓမ္မနဲ့ပတ်သက်ပြီးတော့အမြင့်ဆုံးအမြော်မြင့်ဆိုတာပါလေသစ္စာလေးပါးကိုသိမြင်ခြင်းပဲဖြစ်တယ်သစ္စာလေးပါးကိုမသိလို့ရှိရင်တဏ္ဍာယဝကလွတ်နိုင်တာမဟုတ်သစ္စာလေးပါးကိုသိခြင်းဖြစ်တာလေတဏ္ဍာယဝကသစ္စာလေးပါးဆိုဒီမှာဘုန်းကြီးတို့ရထားတဲ့ခန္ဓာ၅ပါးဘုန်းကြီးတို့ဘဝဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးအားလုံးဟာဆင်းရဲဒုက္ခတက်တက်မြတာဖြစ်တယ်လို့ဒီလိုသိတာဒုက္ခသစ္စာကိုသိတယ်လို့ခေါ်တယ်။အဲ့ဒီငါမဟုတ်ငါမဟုတ်တဲ့ရုပ်နာတို့မှာသင်္ခါရတွေအကြောင်းမဲ့ဖြစ်နေတာမဟုတ်ဘူး။လိုချင်တဲ့တဏှာဥဆောင်တဲ့ကိလေသာတွေကြောင့်ဖြစ်နေတယ်။ဒါကြောင့်မို့လိုချင်တဲ့တဏှာဒီဒုက္ခကိုဖြစ်စေတတ်တဲ့သမုဒိယသစ္စာသာဖြစ်တယ်အကြောင်းတရားဖြစ်တယ်လို့အခုလို့သိတာသစ္စာကိုသိတာဟုတ်ပြီတန်တရာထဲမှာရောင်းနေတော့ဒုဒ္ဓတွေရထားတဲ့ခန္ဓာ၅ပါးတဏှာကြောင့်ရထားတဲ့ခန္ဓာ၅ပါးတဏှာနဲ့ခန္ဓာဒီနှစ်ခုဟာတန်တရာထဲမှာတဏှာကဥဆောင်ပြီးတော့ခန္ဓာတွေအမျိုးမျိုးရရှိပြီးတော့တန်တရာထဲမှာမဆုံးနိုင်တဲ့ခရီးကိုရှောင်လန်းပြီးတော့နေကြနေကြတဲ့အခါမှာနောက်သစ္စာတစ်မျိုးသိဖို့အဲ့ဒီခန္ဓာ၅ပါးတွေမရှိတော့ဘူးဆိုလို့ရှိရင်ချုပ်ငြိမ့်သွားတဲ့နေရာဆိုတာရှိကိုရှိရခန္ဓာ၅ပါးချုပ်ငြိမ့်သွားရင်ဒုက္ခငြိမ့်တာပဲဒုက္ခငြိမ့်ရာနေရာဟာရှိကိုရှိရအဲ့ဒီဒုက္ခငြိမ့်ရာကိုသိတာនិရောဓသစ္စာသိတာဖြစ်ဒါဖြင့်အဲ့ဒီនិရောဓသစ္စာသိဖို့និရောဓသစ္စာကိုဆက်ရောက်ဖို့ဆိုတာဒီတိုင်းအနေနဲ့ဆက်ရောက်မှာမဟုတ်ဘူးนิโรธကိုဆက်ရောက်ဖို့အတွက်မှန်ကန်တဲ့ခြင်းစဉ်တစ်ခုကိုကျင့်ရအောင်အဲ့ဒီမှန်ကန်တဲ့ခြင်းစဉ်ဆိုတာမဂ္ဂင်၈ပါးခြင်းတရားပဲဖြစ်တယ်မဂ္ဂသစ္စာကိုသိတယ်တဏှာဝကလွတ်ဖို့အတွက်ဒီအချက်၄ချက်ကိုသိဖို့လိုအပ်တယ်အချက်၄ချက်ကိုသိဖို့အဲ့ဒါကိုစက္ခုမှာစီးပွားရေးမျက်စိအမြင်ရှိတယ်လို့တရားဓမ္မနဲ့ပတ်သက်လဲအမြင်ရှိတယ်လို့ဒီလိုပြောတာစီပွားရေးမျက်စိအမြင်ရှိတဲ့ပုဂ္ဂိုလ်ကဘယ်လိုမြင်တော့ဒီကုံရောက်လို့ရှိရင်ဘယ်လောက်မြတ်နိုင်တယ်ဒီကုံကဘယ်လောက်ရှုံးတယ်အမြတ်အရှုံးအမြတ်ကိုတွဲချက်တတ်တယ်မျောမြင်တတ်တယ်အဲ့ဒါလို့မျောမြင်တတ်တယ်လို့ပဲဘဝခရီးနဲ့ပတ်သက်လာတဲ့အခါကျကြည်ဒါတွေကဒုက္ခတွေပဲဒုက္ခကိုဒုက္ခလို့မြင်လာမှဒုက္ခကလွတ်ချင်လာ
Eri doka ubudu tolo naro sui, tana sure tamuria tolo. Tapi di doka di mesin, nyemawe chandane sura, doka di roda. Eri nyemu dwe, shawshi naine chinsen sura, bale meka. Bagen sheba chendea, bagen sheba chendea sudima, tamadeti, amam nyemu. Mamie Musura, Pago, Mina, Rono, me, this Aliva, Yename. Eri, a mamie moodre, a man drita for Lure. E, a mamie, a man drivo drega, Cogendilla, Chicayama pit. Cogendilla, Sura, Manago, Pure, Manago, Lode. Then we move Mangane, Sure, Cogendilla, Chican light. Eri, Chican Biro, Satin, Ye Moo, Josa Ato. Gaune Agudori, good than a mamma, she out Josare. Gaune Gudoriari, good than a mamma, she bought Josare, Sure, Tamawayama. Josare come. Ayone say, so ze beat her, the dee, Sura, ye part. Eri the dee, she ne ma, Pienya Sura, Chete, Dajamo, Tama the dee. The dee, she beat up, sickly, tinye mu yama dane, mandine. ဒါကြောင့်ဝစင်လေးတင်းငင်အောင်လုပ်တဲ့သမာဓိလို့ဆိုတယ်။ဟောသမာဝါယမသမာဓိသမာဓမာဓိဆိုတယ်။သီလကိုအခြေခံပြီးတော့သမာဓိကျင့်စဉ်တစ်ခုကိုကျင့်တဲ့အခါမှာအမှန်တွေးလာတဲ့အခါအမှန်မြင်သွားတယ်။အမှန်မြင်မှုကိုအကြောင်းပြုပြီးတော့စက္ခုမှာပညာမျိုးမြင်ရှိတယ်ပညာမျိုးမြင်ရှိလိုက်တာ ਨੇ ။နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တဲ့အနေအထားမျိုးကိုရောက်ရှိသွားတယ်။ မက္ခလို့ဆိုတာကဒီနိဗ္ဗာန်ချမ်းသာကိုပို့ဆောင်ပေးတဲ့တရားဖြစ်လို့ဒီမက္ခရှင်ပါနဲ့ဖွဲ့စည်းထားတဲ့မက္ခမိမိတို့တဏ္ဍာမှာရင့်ကျက်လာအောင်ကြိုးစားအားထုတ်ကြမက္ခနဲ့ပတ်သက်ပြီးတော့အထိပ္ပယ်ဖွင့်ဆိုချက်တွေလွန်ပဲရှင်းလင်းပြတ်သားမှုရှိတယ်နိဗ္ဗာန်ကိုလိုချင်တယ်ဆိုရင်မလုပ်ကြဘူးလေဆိုရင် ရှင်းရှင်းလေးနိဗ္ဗာန်ကိုလိုချင်တယ်ဆိုရင်ဘာလို့ကမှာလဲနိဗ္ဗာန်တ္ထိကေဟိမက္ခိယတိခဝေတိယတိဒီမက္ခောနိဗ္ဗာန်ကိုရချင်တဲ့ပုဂ္ဂိုလ်တွေရှာရမှာဘာလဲလို့ဆိုရင်မက္ခရှင်ပါကျင့်ကြအောင်ရှာ။သမာဓိဋ္ဌိသမာသင်္ကပ္ပဆိုတာဒီဖြစ်အောင်အကျဉ်းအပြည့်ပြောရင်သီလသမာဓိပညာဒီအရေးချင်း၃မျိုးကိုယ်တဏ္ဍာမှာဖြစ်အောင်ကြိုးစားအထောက်အပံ့ အဲ့ဒါနိဗ္ဗာန်တ္ထိကေနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေဟာမက္ခယတိခဝေတိယတိရှာပွေထိုင်သောကြောင့်မက္ခောမက္ခဒီရှိခုနဲ့ဖွဲ့စည်းထားတဲ့အစုအစည်းကိုမက္ခလို့ခေါ်တယ်နိဗ္ဗာန်လိုချင်ဒါကိုပဲကုသနာမှာရောက်အောင်လုပ်တယ်ဒါဖြင့်ဟုတ်ပြီသူတို့ကိုကုသနာမှာရောက်အောင်လုပ်လိုက်တယ်နိဗ္ဗာန်ကိုဘယ်သူကရှာပေးမှာလဲလို့ဆိုသူတို့ကပဲရှာပေးမယ်ဒါကြောင့်မို့နောက်ထပ်အဓိ
ဘုရားရှာပြီတာတတိယရှာပြီတော့ဒီမဂ္ဂင်ရှင်ပါးကမယ်နိဗ္ဗာန်ကိုရှာပြီပါနိဗ္ဗာန်ဘယ်မှာလဲဆိုတာကိုတိမမဟုတ်ဘူးသို့တော်မဂ္ဂင်ရှင်ပါးရှင်းသုံးခြင်းဖြင့်နိဗ္ဗာန်ဆိုတာတွေ့လိမ့်မယ်မြတ်မောပြုလို့ရတယ်ဒီလိုဆိုလို့ဒါဖြင့်ဘေပုံရှာပြီတာတော့လို့မေးလို့ရှိရင်ကိလေသာမာရင်တော့နိဗ္ဗာန်ကိစ္စတည်တည်မဲ့ကို မိမိရဲ့တဏှာမှာစိတ်ထဲနှလုံးထဲမှာရှိနေတဲ့အညစ်အကြေးတွေကိုဖယ်ရှားပစ်ပြီးတော့နိဗ္ဗာန်ကိုရောက်အောင်ပို့ဆောင်ပေးခြင်းအားဖြင့်နော်တစ်ဖက်ကရှင်းတယ်တစ်ဖက်ကပို့ဆောင်ပေးတယ်အတိတ်ပဲကစိတ်ထဲနှလုံးထဲမှာအညစ်အကြေးတွေရှိနေနိဗ္ဗာန်ကိုမမြင်နိုင်ဘူးကောင်းကင်ကလာကြီးတာနေပြီမဲ့လို့တိန်နေဖုံးနေလို့ရှိရင်အလင်းရောင်ထွက်မှာမဟုတ်ဘူးဒါကြောင့်မို့တိန်နေကိုရှင်းပြလိုက် တိန်နေရှင်းလိုက်တဲ့အခါလာရောက်ကြီးဟာရှင်းရှင်းကြီးမြင်ရတယ်။အေးနိဗ္ဗာန်ကိုမြင်ဖို့အတွက်ဒီအသိဉာဏ်ကိုဖုံးနေတဲ့တိန်တလာတွေကိုဖယ်ရှားပစ်ဖို့လိုအပ်တယ်။အဲ့ဒါတွေကိုဖယ်ရှားပြီးမိမိကိုယ်တိုင်ကဖယ်ရှားစရာမလိုပဲမိမိကျင့်သုံးတဲ့မဂ္ဂင်ရှင်မအကျင့်တရားကနေပြီးတော့ကိလေသာမာရင်တော့ကိလေသာဆိုတဲ့တိန်တလာတွေအမှိုက်အတိုက်တွေအကာအကွယ်တွေကိုဖယ်ရှားပစ်ပြီးတော့ နိဗ္ဗာန်ကိစ္စတိနိဗ္ဗာန်တဲ့ကိုရောက်သွားတယ်ရောက်အောင်ပို့ဆောင်ပေးလိုက်တယ်
ถ้าจะว่าลูกแม่ก็ลูกขอละนิพพานลูกเช่นลูกเช่นเลยฮอริแม่ก็นิพพานก็ชาบีมาก็เลยฮอริแม่ก็นิพพานก็ยังอ่อนปุ๊บไปละเลยที่แม่ก็เว้ยบางแกเนี่ยมีตาโกยิสูบีรอสักคู่มาเมื่อสิเมื่อสิบีสุรุษีเนี่ยกุฎูดีอะไรเนี่ยปัตติบีรอลิมยันสวาตุเตบี ทูชาเรอดีญานีกูเมียมาพิวนายมาพิเดอ๋อเยสอบยากะโลกีเนี่ยสัสสะบีโลกุตระกูเลยฮอดะจะว่าอมิญจีปัวสุเรเนี่ยมาสีวายีเนี่ยอมิญจีปัวระกะตะคุธรรมยีเนี่ยอมิญจีปัวระกะตะคุนะคุสะโลหะเปียวอะเมสุยเนติยะตัมปันนะอมีกองชีอะเม วิจูระจูซาอัตถมุชีอะเมสักขุมะอมิญชีอะเมสุเรดีเฉินนี่ตองยะดีอจองเตียตองมาหาอมิญจีวาจินเยอจองเตียตองมาဖြစ်လို့โลกิยีสีวายีมาပဲဖြစ်ဖြစ်โลกุตระธรรมยีมาပဲဖြစ်ဖြစ်ดีเฉ็ดตองเนี่ยอตวินตระอาဖြင့်ดุรุเวอนิตตาราตาเวปะชานาตวาเรเนี่ยสอบยากะดีตุฏฐันมาดีหลูฮ้อแก่ดาဖြစ်ပါ